ကူးဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။အီရန်နဲ့ဆီးရီးယားကအစ္စလာမစ်စစ်သွေးကြွတွေကို CIA တက်ခဲ့ရမှာပြည်ထောင်နိုင်ငံပါမယ်မပါဘူးဆိုတာကိုပြည်ထောင်ပါလီမန်တွင်ဒီကနေ့ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ဦးဆောင်ပြီးတော့အခြေအတင်ဆွေးနွေးနေကြပါတယ်။အာဖဂန်နစ္စတန်နဲ့အီရတ်စစ်ပွဲတွေတုန်းကအမေရိကန်ရဲ့အနီးဆုံးမဟာမိတ်ဖြစ်ပေမဲ့အခုအမေရိကန်ဦးဆောင်ပြီးလေကြောင်းတိုက်ခိုက်မှုတွေလုပ်နေတဲ့ညွန်ပေါင်းဖွဲ့မှာတော့အခုချိန်အထိပြည်ထောင်နိုင်ငံမပါသေးပါဘူး။ISIS ဆွန်ရောက်ဖွဲ့ကိုနေနေရေးနိုင်ငံတကာညွန်ပေါင်းဖွဲ့နဲ့ပတ်သက်ပြီးပြည်ထောင်နိုင်ငံရဲ့သဘောထားကြောင်း view သတင်းတော့ Henry Richwell ရဲ့သတင်းပြပချက်ကိုကိုအောင်ကပြောပြပါမယ်ခင်ဗျာ IS လက်နက်ကင်တွေကတူရကီဆီးရီးယားနေဆက်အထိရောက်နေကြပါပြီနေဆက်နာကရွာနေရွာကိုထိန်းချုပ်နိုင်ဖို့ကတ်တပ်ဖွဲ့နဲ့စစ်သွေးကြွတွေတိုက်ခိုက်နေတာကိုဆီးရီးယားဒုက္ခသည်တွေနဲ့တူရကီစစ်သားတွေကတောင်ငုံပေါ်ကနေစောင့်ကြည့်ကြပါတယ်ဒီထဲမှာဒေသခံရွာသား Heli Aslan နဲ့အပါဝင်ပါ IS ဖွဲ့ရဲ့တင်ကားတွေနဲ့ကားတွေဘိုးဘန်းရွာထဲဝင်သွားပါတယ်တင်ကားတွေမော်တာတွေနဲ့အဲ့နေရာကိုသူတို့ပစ်ခတ်ကြတာပါဆီးရီးယားနဲ့အီရတ်က IS အဖွဲ့အနေအရာတွေကိုဗုဒ္ဓဟူးနေ့ကအမေရိကန်ဦးဆောင်ပြီးလေကြောင်းကနေဆက်တိုက်ပါတယ်ဒီပွဲမှာဗြိတိန်ကအခုချိန်ထိမပါသေးပါဘူးပြင်သစ်နဲ့ပင်လယ်ကွေ့အာရဗ်နိုင်ငံအများပြားပါဝင်တိုက်ခတ်ကြပါတယ် IS အဖွဲ့ဟာသူ့နိုင်ငံအတွက်ရှင်းလင်းသိသာတဲ့ချင်းကြောင်းမှုတစ်ခုပါလို့ဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ကအင်္ဂါနေ့မှာပြောပါတယ် I am convinced that ISIL is a direct threat ISIL ဟာဗြိတိန်အတွက်တိုက်ရိုက်ချင်းချောင်းမှုဖြစ်တယ်ဆိုတာကျွန်တော်ယုံကြည်ပါတယ်သူတို့ကိုချိန်မုံမှုအခုဆိုရင်ပြည်စုံတဲ့မဟာဗျူဟာတစ်ခုရှိနေပါပြီဒီစကားတွေအတိုင်းလှုပ်ဖို့ကတော့ခက်ခဲနိုင်ပါတယ်။လွန်ခဲ့တဲ့တနှစ်မှာဆီးရီးယားသမ္မတဘရှာလ်အယ်အာဆတ်ကအရက်သားတွေကိုဓာတ်လူလက်နဲ့တုံတိုက်ခိုက်ပြီးတဲ့နောက်စီးရီးယားရေးယူဖို့ကိုဗြိတိရှ်သံအမတ်တွေကကန့်ကွက်ကြပါတယ်။အဲဒီအရှုံးကဗြိတိန်ဆိုရကို6လန့်နေတော့မယ်လို့ကာတာအခြေစိုက်မူဝါဒရေးရာအဖွဲ့ Royal United Service Institute ကဥက္ကဋ္ဌမိုက်ကယ်စတက်ဖန်ကပြောပါတယ်။ The fallout from the vote on Syria was extremely detrimental to our Syria ရေးမှာမဲရှုံးသွားတာကကျွန်တော်တို့ရဲ့ဒေတာရင်းအနေအထားကိုတိတ်ထိခိုက်စေပါတယ်။ Iraq စစ်ပွဲလွန်အခြေအနေတချို့ကိုကျွန်တော်တို့စက်ခံစားရပြီးအဲ့ဒါက2014အထိရှိနေတုန်းပဲလို့ကျွန်တော်ထင်ပါတယ်။ဒါပြီးရင်နောက်ပါလာမယ်ဆိုတဲ့အဓိကမေးခွန်းကိုအနောက်ကဘာကအပြေမပေးသေးဘူးလို့ London King's College က Craig Larkin ကပြောတယ်။ This is the conventional army and this is the problem why တမျိုးကြစစ်တပ်ခုနဲ့တိုက်ပွဲမဟုတ်ပါဘူး ISIS ကိုနှင်းနှင်းပြီးနေမြေထိန်းချုပ်မှုအပိုင်းမှာပြဿနာရှိလာနိုင်ပါတယ်အနောက်နိုင်ငံတွေကတပ်ဖွဲ့တွေချက်ထားဖို့လိုလားနိုင်ပါတယ် ISIS ကိုဒေတာရင်းတပ်ဖွဲ့တွေကရင်ဆိုင်တိုက်ခိုက်တာမျိုးအမေရိကန်နဲ့မဟာမိတ်တွေကဖြစ်ကျင်ပါတယ် Iraq မှာတော့စစ်တပ်နဲ့ Kurdish Peshmerga တပ်ဖွဲ့တွေကအဲ့ဒီလိုလုပ်နေတာပါ ISIS ကိုချေမှုန်းရေးညွန်ပေါင်းအဖွဲ့ကိစ္စကိုနယူးယောက်မြို့ကုလသမဂ္ဂရုံးချုပ်မှာဝန်ကြီးချုပ်ကင်မရွန်ကအီရန်သမ္မတဟက်ဆန်ရူဟာနီနဲ့ဗုဒ္ဓဟူးနေ့မှာတွေ့ဆုံဆွေးနွေးခဲ့ပါတယ်ဒါဟာဗြိတိန်နဲ့အီရန်ခေါင်းဆောင်တွေအကြား35နှစ်အတွင်းပထမဆုံးတွေ့ဆုံတာပါဗြိတိန်နိုင်ငံအနေနဲ့ညွန်ပေါင်းအဖွဲ့မှာဘာကြောင့်ပါဝင်သင့်တယ်ဆိုတာကို Mr. Cameron အနေနဲ့ဗြိတိန်ကလွတ်တော်အမတ်တွေကိုစီယုံပြောဆိုရပါလိမ့်မယ်ခင်ဗျာ